ရခိုင်ပြည်နယ်တောင်ကုန်းမြို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံငန်းဖွံ့ဖွဲ့အခမ်းအနားကို2022ခုနှစ်ဖေဖော်ဝါရီလ22ရက်နေ့ကတောင်ကုန်းမြို့မှာကျင်းပခဲ့ပါတယ်ခန္ဓာကိုဒေသခံပြည်သူ900ကျော်တက်ရောက်ခဲ့ကြပြီးရခိုင်ပြည်နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးညီပုစီယုံရေးအဖွဲ့ဝင်ဒေါ်ညိုအီတောင်ကုန်းမြို့လူငယ်တာဝန်ခံကိုမင်းအောင်နဲ့တာဝန်ရှိလူတွေကတက်ရောက်ပြီးအမှားစကားပြောကြားခဲ့ကြပါတယ်ကျောင်းသမားအားလုံးကျေးဇူးတင်ပါတယ်။ကြာ။ဘာဝတိဆိုင်ဘုတ်တင်အခမ်းအနားလုပ်ဖို့အခက်အခဲပေါင်းများစွာနဲ့အကြင်ကြင်ကြိုးစားခဲ့ရကြောင်းကိုလည်းအခမ်းအနားကိုတက်ရောက်လာတဲ့ရခိုင်ပြည်နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးညီပုကပြောကြားခဲ့ပါတယ်။ကျွန်တော်အနေနဲ့ပြောချင်တာကတော့ဆောစောအသဘာဝတိကြီးပြောသွားပါမယ်။ကျွန်တော်တို့ဆိုင်ဘုတ်တင်ရတယ်အခမ်းအနားတွေညောင်းကနေဖွင့်ရတယ်ဆိုတာဟာအခက်အခဲပေါင်းများစွာနဲ့အကြင်ကြင်ကြိုးစားလုပ်ခဲ့ရတာဒါမိဘပြည်သူများလည်းအတူပဲဖြစ်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြည်သူတွေရဲ့ဆုံးရှုံးနစ်နာမှုတွေအတွက်အမျိုးသားရင်ကြားစင်ရေးတွေကိုအခက်အခဲမျိုးမျိုးကြားကနေငြိမ်းချမ်းတဲ့နေကိုအသုံးပြုကာတောင်းဆိုခဲ့ပုံတွေကိုလည်းအခမ်းအနားမှာပြောကြားခဲ့ပါတယ်။ဒီနေ့ခံရမှုကြားပါပဲ။ပြည်တွင်းလက်နက်ကင်ပဋိပက္ခတွေကိုမတက်ပြေဆုံးဆွေးနွေးဖြေရှင်းမှုနီးလန်းတဲ့ဒေသအလိုက်ငြိမ်းချမ်းရေးဒေသခံတိုင်းရင်းသားပြည်သူလူထုရဲ့ဘဝငုံချုံတာယာရေးကိုဖန်တီးနိုင်ဖို့မူဝါဒချမှတ်ပြီးကျိုးစားဆောင်ရွက်နေကြပါတယ်အမျိုးသားပြည်လည်ရင်ကြစေပြည်ဆောင်ဆွေးနွေးရေးတွေကိုအထိလိုက်ခံတောင်းချခံရတဲ့ကြားပါပဲတောင်းဆိုနေကြကြပါလေဆိုင်ဘုတ်တင်ရုံငန်းဖွင့်ပွဲနဲ့အတူအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရန်ပုံငွေအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တစိပ်ပါအင်ကြီးတွေအမှတ်တရပစ္စည်းတွေကိုလည်းရောင်းချခဲ့ကြပါတယ်ခင်ဗျာ